Okay, okay. That's when do it ma narrative narrative bale so the amole no nyane ni de la. That is lo like okay. Okay. So lo like that nyan ni ayan lo ni no. So like that. Okay. So lo be you know ba pyo chin le so H2 ကြောင့်ပဲထပ်ပြောနော်။ကဲဒီမှာဆိုတော့ PCS ကိုပုံမှန်ပြန်ထားလိုက်။ ST ကြောင့်နော်။ကဲဒီမှာ rectangle လေးရှိတယ်တို့ ST လို့ဆိုတော့ EXT enter ဆိုသူက wheel wire frame နော်။တဲ့တက်လာတွေ့လား။ wheel ကနေရှိတဲ့အတိုင်း90 degree တိုင်းအပြားကြီးတက်လာနော်။အဲ့တော့တို့တွေကဘာလုပ်ချင်တာလဲဆိုတော့အပြားတိုင်းမတက်ချင်တဲ့တက်ပါတော့ဒီလို degree တစ်ခုနဲ့စောင်းပြီးတော့ ST ဖြစ်တယ်။ဟုတ်ပြီနော် slide လုပ်ဖို့လည်းမလွယ်ဘူးလေနော်။အဲ့တော့သူ ST ထဲမှာဘာလုပ်လို့ရလဲလို့ကြည့်ရအောင်။အဲ့တော့ ST ရဲ့ taper angle ဆို option သုံးတယ် EXD enter ထူးခြားခြင်းနဲ့ဟာယူလိုက်တဲ့ enter နောက်ပြီးတော့ taper angle ကိုသုံးမယ်ဘာလုပ်မလဲ D enter D enter ပြီးတော့မှ taper ဘယ်လောက်လဲပေါ့ taper ဘယ်လောက်လဲဆိုတော့ဒီမှာ90အပြားကြီးတက်လာ90ပေါ့နော်အဲ့90ကနေဘယ်လောက်ဆောင်းမလဲဆိုတော့ထည့်ပြရအောင်နော်အဲ့90ကနေဘယ်လောက်ဆောင်းမလဲဆိုတော့မင်းဟိုက်အောက်ကနေဘယ်လောက်ကြံနေလဲဆိုတော့မသိဘူးနော်ကဲ25ကြံနေ90ကနေဘယ်လောက်ဆောင်းမလဲဆိုဘယ်လောက်ရထည့်ပြရအောင်90တော့မှ25နှုတ်တော့65ဟုတ်65 65 enter 65 enter ပြီးသူက high of extrusion လို့ဆိုတာ extrude လုပ်မဲ့ do ပေါ့တွေ့လားဘယ်လောက်လဲတိကျတို့မသိနိုင်ဘူးเนาะတွက်နေအောင်ရိုက်ထည့်နေအဲ့ဒါနှိပ်ပြီးဆွဲလာဆွဲတင်လာအမြင်ဟုတ်လားဒါပဲဒီမှာလည်းဒီတာပဲဟုတ်ပြီเนาะအဲ့တော့အမြဲပြောဘူးတယ်ခေါင်းမိုးတွေကဘာနဲ့ဖွဲ့ကြလဲ rectangle နဲ့ okay ဒါတော့နည်းနည်းလွန်ပါလေနော်တွေ့လားဟုတ်ပြီเนาะအဲ့တော့ main ခေါင်းမကြီးကလွဲရင်ကျန်တဲ့ဟာတွေကိုဆွဲပြီးတာနဲ့သူတို့ဆွဲဆန့်နိုင်စွမ်းရှိတာတွေ့လားဆက်လက်လုပ်ပြီးတော့ဆွဲဆန့်သွားတယ်။ကိုပြင်လည်းမထွက်သွားနိုင်ဘူးနော်သူဆွဲဆန့်နိုင်စွမ်းရှိတယ်ဒီမှာအကုန်ပဲ။အဲဒီက main တစ်ခုရွေးရအောင်။ဟုတ်တယ်။ကြီးဆုံးကအဲ main မိုက်။ဟာဒါမှကြာနော်တွေ့လား။နော်။ဟာလေ။ဒီ AC လို့မယ် ESD enter D enter 65လို့ enter high တက်လောက်စက enter ဟုတ်နော် D enter enter ပဲပြန်နှိပ်တယ် high ဆိုတဲ့ tar ပြန်နှိပ်တယ်ဟုတ်နော် EXD enter D enter D enter ဒီတောင်ပတာပဲ enter high လဲတာပဲနော်ပြန် EXD enter D enter ဒီကူလက်ဒီတာပဲ enter high လဲတာပဲ okay ဒါဆိုဒါမရအောင်လားရတယ်ဒါတွေက AC လို့ဆိုတာဖြစ်လို့ solid ကိုဒါဖြစ်ရင် union ရှင်လာ enter okay ကဲဒါဆိုအဆင်မပြေဘူးလားဒီနေ့တော့2 in ဖြစ်တယ်အဲ့ဖြစ်နေလေဒါပဲနော်တို့လားအဲ့တော့ကဲဒီလိုရတော့မလွယ်ဘူးလားဟုတ်ပြီနော်အဲ့တော့တို့တွေကအိမ်ခေါမိုးတွေဘယ်လောက်ရှက်ရှုပ် plan view ရပြီဆိုရင်အဲ့ဒါလေး copy ခဏကူးထုတ်လိုက်တယ်အဲ့ 3D view ဆွဲလိုက်တယ်ပြီးတော့ 2D ကြည့်ပြီးပြန်ဆွဲလိုက်ပုံမလွယ်ဘူးလားဟုတ်ပြီနော်ဒီလေးတိုင်းတော့စင်ပလာတီတည်ရဟုတ်ပြီနော် okay